Harvey online class ကနေပြန်လဲကြိုးဆိုပါရစေကျွန်တော်အခု chapter 2အနေနဲ့ essay ရဲ့အခြေခံလေးကိုပဲထပ်ပြီးတော့ chapter 2အနေနဲ့ရှင်းပြပေးပါမယ်နော်အဲဆိုရင်ကျွန်တော်ပထမဆုံးစတင်ပြီးရှင်းပြမှာတော့ sales letter လုပ်ခြင်းကိုကျွန်တော်ရှင်းပြမှာပဲဖြစ်ပါတယ်ကျွန်တော် JPEG file လေးနဲ့လုပ်ထားရပေါ့နော်ကျွန်တော်ပထမဆုံး sales letter လုပ်ဖို့အတွက်ကျွန်တော်တစ်ချက်ပြပေးမယ်နော် sales letter လုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီမြားလေးပေါ့နော်ဒီကြည်ပါတော့နော်ဒီမြားလေးတွေကဆိုလို့ရှိရင်ဒီကွန်ပျူတာ shortcut ကွန်ပျူတာမှာရှိတဲ့ keyboard ပေါ်ကမြားလေးပေါ့နော်အဲ arrow key လေးတွေကဆိုလို့ရှိရင်အပေါ်အောက်ဘယ်ညာစရှိတဲ့ပြင်နော် set quad ကိုရွှေ့လို့ရတယ်ပေါ့နော်ကျွန်တော်လည်းဒီပုံလေးကိုလည်းကြည့်မယ်ပြီးရင်ကျွန်တော်တို့ဒီ Excel ကိုလည်းဖွင့်ပြီးတော့ကျွန်တော်တို့အားလုံးနဲ့တစ်ချက်လောက်ရှင်းပြတာလေးကိုတစ်ချက်လောက်လိုက်ကြည့်ပြပါပေါ့နော်ဟုတ်ခဏလေးနော်ကျွန်တော်ဒီဥစ္စာကိုကျွန်တော်ပြဖို့အတွက်ကျွန်တော်လည်းမနေ့ကလိုက်ပြီးတော့ရိုက်တယ်လိုက်ပြီးတော့ပေါ့နော်လေ့ကျင့်ထားတဲ့ဒီ chapter file လေးပေါ့နော် chapter 1ရဲ့ exercise 1လို့နာမည်ပေးထားတဲ့ file ကိုကျွန်တော်လည်းလိုက်ဖွင့်ပါမယ် document ထဲမှာ save ထားတဲ့chapter file လေးပေါ့နော်ကျွန်တော်ဒီ chapter 1 ex1 ဆိုတဲ့ file လေးကိုဖွင့်လိုက်ပါဟုတ်ကဲ့အဲ့တော့ဒီဥစ္စာလေးကိုခဏပေးမယ်နော်အခုဆိုလို့ရှိရင်ကျွန်တော်မှကြည့်ဒီမှာကြည့်ပေါ့နော်ဒီ arrow key လေးတွေကိုသုံးပြီးတော့ကျွန်တော်တို့ဒီအပေါ်အောက်ဘယ်ညာစရှိတဲ့ပြကျွန်တော် set quad တွေကိုရွှေ့လို့ရတယ်ပေါ့နော်ကျွန်တော်တို့ဒီမှာ light ရွှေ့မယ်အပေါ်အောက်ဘယ်ညာစရှိတဲ့ပြပေါ့နော်ကျွန်တော်တို့ light ရွှေ့လို့ရတယ်ပေါ့နော်ဒီအပေါ်အောက်ဘယ်ညာပေါ့နော်ကျွန်တော်တို့ set quad ကလေးကိုကျွန်တော်ရွှေ့လို့ရမယ်အခုကျွန်တော်တို့ရှောင်းနေတဲ့ row နေရာနေပြီးမှလည်းကျွန်တော်တို့တက်ရှိဖို့မူလ column A ကိုပြန်ရောက်ချင်တယ်ဆိုလို့ရှိရင်ရှောင်းနေတဲ့နေရာကနေလက်ရှိရှောင်းနေတဲ့နေရာကိုပြန်ရောက်ချင်တယ်ဆိုလို့ရှိရင်ကွန်ပျူတာ shortcut key ဖြစ်တဲ့ home key ကိုကျွန်တော်ဒီနေရာမှာရောက်နေပေါ့နော်ကျွန်တော်တို့ကဟိုအများကြီးပဲတနေရာကိုရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဥစ္စာကိုဘယ်နာကိုတော့ရောက်သွားလို့ရောက်သွားမှမသိဘူးကျွန်တော်တို့စာရိုက်တဲ့ဥစ္စာဟိုမူလနေရာကိုပြန်ရွှေ့ချင်တယ်ဆိုလို့ရှိရင် home key ကိုနှိပ်ပြီးတော့ကျွန်တော်တို့ပြန်ရွှေ့လို့ရပါတယ် home key ဆိုလို့ရှိရင်ကျွန်တော်ဒီ A ဘက်ကိုပြန်ရောက်သွားတယ်ပေါ့နော်ဟိုအပေါ်ဆုံးကိုဆိုလို့ရှိရင် control နဲ့ home နဲ့ကိုဖြည့်ပြီးတော့နှိပ်လို့ရပါတယ် control နဲ့ home နဲ့ဆိုလို့ရှိရင် keyboard ကနေ control နဲ့ home နဲ့ကိုနှိပ်မယ်ဆိုလို့ရှိရင်ကျွန်တော်မူလနေရာကိုပြန်ရောက်သွားတာဖြစ်ပါတယ်နော်ဒီမှာ control A ဆိုလို့ control နဲ့ home နဲ့ဆိုရင် cell A1 ကိုရောက်တာဖြစ်ပါတယ်ဒီဘက်ကနေပေါ့နော်အများကြီးပဲဒီဘက်ကနေမှတစ်ဆင့်ကျွန်တော်တို့ဟိုအများကြီးရှိခင်ဗျအဲ့လိုမျိုးကြီးပေါ့နော်ကျွန်တော်တို့အဝေးကြီးရှောင်းနေတယ်ရှောင်းနေပြီးတော့မှကျွန်တော်တို့ဒီ column A ကိုပြန်ရောက်ချင်တဲ့ solution เนาะ home key ကိုနှိပ်တယ်ပေါ့နော် control home solution เนาะဟိုမူလအစနေရ cell A ရဲ့ A1 ကိုကျွန်တော်ပြန်ရောက်သွားရပေါ့နော်ပြီးလို့ရှိရင် tab key ကကြတော့ကျွန်တော်တို့ enter ကကြတော့ကျွန်တော်အောက်ကိုရွှေ့လာ tab key ကကြတော့ညာဘက်ကိုရွှေ့လာ enter နဲ့အောက်ကိုရွှေ့လို့ရမယ် tab key နဲ့ညာဘက်ကိုရွှေ့လို့ရမယ်ပြီးသွားလို့ချင်းကျွန်တော် shift tab ဆိုလို့ချင်းကကျွန်တော်ဘယ်ဘက်ကိုပြန်ရွှေ့တာပေါ့နော် shift tab အဲ့ဒါဆိုရင်ဘယ်ဘက်ကိုပြန်ရွှေ့တာညာဘက်ရွှေ့မယ်ဆိုရင် tab ဘယ်ဘက်ကိုပြန်ရွှေ့မယ်ဆိုရင် shift tab အနာခေါင်းရင်တော့အောက်ကိုကြာပါမယ်အပေါ်တက်မယ်ဆိုလို့ချင်းတော့ကျွန်တော်တို့ဒီမြားကြီးလေးနဲ့ပဲတော့ပေါ့နော် arrow key လေးနဲ့ကျွန်တော်တို့အပေါ်အောက်ပြန်ပြီးတော့သုံးလို့ရတယ်ပြီးလို့ချင်း page up နဲ့ page down อ่ะဆိုလို့ချင်းเนาะကျွန်တော်တို့အပေါ်အောက် screen ရွှေ့တာပေါ့နော် page up page down ပေါ့နော်အားကြောင့်ကျွန်တော် screen ကိုရွှေ့လိုက်တာဒီ screen နေရာကိုရွှေ့လိုက်တာကျွန်တော်ခုဒီမှာ screen မှာဆိုလို့ချင်းကျွန်တော် A ရဲ့ဒီပေါ့ A20 ရှိနေရပေါ့နော် A20 ရှိနေတဲ့ဟာကိုကျွန်တော်တို့ဒီမှာတစ်ခုထပ်လိုက်လို့ချင်း page down နှိပ်လိုက်လို့ချင်း13ကနေစပြီးတော့ဒီဘက်ကိုရောက်သွားတယ်ပေါ့နော် page up ကကျတော့ screen နေရာကိုရွှေ့တာပေါ့ဆိုလို့ချင်းတစ်ကနေပြီးတော့7နှစ်ထိကိုပဲပေါ်နေတယ်73ကနေစပြီးတော့မှတစ်ဆင့်ကြည့်ချင်တယ်ဆိုလို့ချင်း page down နှိပ်တယ်ဟုတ်ပြီနော်ဒါမယ်နော်အဲ့ဆိုရင် page up page down နားလည်ပြီပြီးလို့ချင်း control page up control page down အဲ့ဒါကျတော့ sheet ကိုနေရာပြောင်းလဲကြည့်တာပေါ့နော်ကျွန်တော်ဒီမှာဆိုလို့ချင်းတော့ sheet 1တစ်ခုလည်းဖြစ်နေတယ် sheet 2 sheet 3အစရှိတဲ့ခေါ်လိုက်ပါနော် control up control down နော် control down ဆိုလို့ချင်းကျွန်တော်နေရာsheet 1 sheet 2ကိုပြန်ပြောင်းလို့ရမယ် control F ဆိုလို့ရှိရင် sheet 2 sheet 1စရှိတဲ့ဖြစ်အဲ့လိုမျိုးပြန်ပြီးတော့ပြောင်းလို့ရမယ်ဒါတော့ Excel နဲ့ပတ်သက်ပြီးတော့ဒီ cursor selecting ကိုခေါ်ရခင်ဗျာ cursor selecting နဲ့ပတ်သက်ပြီးတော့ဒီနေရာရွှေ့တာပေါ့နော် cursor တွေကိုဘယ်လိုမျိုးနေရာရွှေ့မယ် cursor တွေကိုဘယ်လိုမျိုးနေရာချမယ်ဆိုတာကိုအခြေခံလေးတွေရှင်းပြရမှာဖြစ်ပါတယ်အခုထပ်လာပြီးတော့set quad တွေကို slash မှတ်ခြင်းတဲ့အကြောင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်နည်းနည်းလေးရှင်းပြချင်ပါတယ် slash မှတ်တာဆိုကျွန်တော် Microsoft Word မှာတော့ slash မှတ်တယ်လို့မျိုးပဲကျွန်တော်ဒီလိုမျိုးဒီရောက်နေတဲ့နေရာကတော့ကျွန်တော်တို့ကဒါ set quad ကို slash မှတ်ထားရဖြစ်တယ်ပေါ့နော်ကျွန်တော်ဒီ A1 နဲ့ B ဒါပေါ့နော် B2 နဲ့ပေါ့နော် A1 နဲ့ B2 နှစ်ခုကိုကြော်ပြီးတော့မှတ်ခြင်းတယ်ဆိုလို့ရှိရင်เนาะဒီ keyboard ကနေပြီးတော့ control key လေးကိုဖိလိုက်ပါ keyboard ကနေ control key ကိုဖိပြီးတော့ B2 အဲ့လိုမျိုးဆက်ရှိတဲ့ဖြစ်ကျွန်တော် selection လေးမှတ်လို့ရပါတယ်ဒါ control key ဖိပြီးတော့မှတ်တာပေါ့နော်ကျွန်တော် shift key ဖိပြီးတော့မှတ်မယ်ဆိုလို့ရှိရင်လည်း shift နဲ့ဒီလိုမျိုးမှတ်လို့ရပါတယ်ဒီ keyboard ကနေမှတစ်ဆင့် shift
ညားလေးတွေကိုပေါင်းပြီးတော့လည်းဖတ်လို့ရပါတယ်နဲ့ arrow key လေးတွေကိုအသုံးပြုပြီးတော့ကျွန်တော်ဖတ်လို့ရပါတယ်ပြီးတော့လို့ချင်းနောက်ထပ်ဒီဖိဆွဲပြီးတော့လည်းမှတ်လို့ရသေးတယ်ခင်ဗျဒီအပေါင်းပုံစံလေးပေါ်လာတယ်ပေါ့နော်ကျွန်တော်ဒီမှာကြည့်လိုက်ပါအပေါင်းပုံစံလေးပေါ်လာပြီဆိုလို့ရှိရင်ဖိပြီးတော့ဒီလိုမျိုးလေး selection မှတ်လို့ရပါတယ်ကြော် selection လေးကိုကြော်မှတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ခုနပြောတဲ့ control key ကိုဖိပြီးတော့ selection လေးကိုကြော်မှတ်လို့ရတယ်ပေါ့နော်ဒါတော့ဒီ sequence နဲ့ပတ်သက်ပြီးတော့ကျွန်တော် selection မှတ်တဲ့အပိုင်းလေးပဲဖြစ်ပါတယ်ဆိုလို့ရှိရင်ကျွန်တော်ဆက်လက်ပြီးတော့row column လေးထည့်တဲ့ပုံစံနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းရှင်းပြပါရစေrow column လေးထည့်တဲ့ဥစ္စာနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြမယ်နော် row column လေးထည့်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီမှာထည့်ခြင်းတဲ့နေရာမှာကျွန်တော်တို့ဒါ row စားထည့်တဲ့ဥစ္စာကိုကျွန်တော်အရင်ဆုံးရှင်းပြပါမယ်ကျွန်တော်ဒီမှာ number 2ဆိုတဲ့နေရာအပေါ်မှာပေါ့နော်ထည့်ခြင်းလဲဆိုလို့ရှိရင်ကျွန်တော်ဒီ number 2ဆိုတဲ့နေရာလေးကို right click ထောက်လိုက်ပါ right click ထောက်ပြီးတော့မှကျွန်တော် insert ဆိုတာရှိပါတယ် insert ထည့်လိုက်လို့ဆိုလို့ရှိရင်ဒီ number 2ရဲ့အပေါ်မှာ row တစ်ခုထပ်ထည့်သွားတာဖြစ်ပါတယ်ဒီလေးတေချာလေးပြမယ်နော်ဒါဆိုရင်ဒါ number 2ရဲ့အပေါ်မှာထည့်သွားတာဖြစ်တယ်ပေါ့နော်ကျွန်တော်ဒီ lipstick ရဲ့အပေါ်မှာထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းရတယ်ဒီ lipstick ဆိုတဲ့ဥစ္စာလေးဒီ number 4ဆိုတဲ့နေရာလေးမှာဒီလိုမြားပုံစံလေးပေါ်လာလို့ရှိရင် right click တစ်ချက်ထောက်လိုက်ပါ insert ကိုနှိပ်ပြီးတော့ row တွေကိုထည့်လို့ရပါတယ်row တိုင်းနဲ့ကျွန်တော် column ကိုထည့်မယ်ဆိုလို့ရှိရင်ဒီ B ပေါ့နော် B ဆိုလို့ဒီ B ရဲ့ရှေ့မှာထည့်မယ်ဆိုလို့ရှိရင်ဒီကို right click လေးနှိပ်လိုက်ပါright click နှိပ်လိုက်ပါပြီးလို့ရှိရင် insert ကိုထည့်လိုက်လို့ရှိရင်ဒီ B ရဲ့အရှိမ row တစ်ခုထည့်သွားတယ်ဖြစ်ပါတယ်ဟုတ်တယ်ကျွန်တော်အခုထပ်ပြီးတော့ဒီ row တွေကျွန်တော်ထည့်လိုက်တယ်ပေါ့နော် row ကိုကျွန်တော်တို့ဖြတ်မယ်ဆိုလို့ရှိရင်ကြတော့ကျွန်တော်ဖြတ်ချင်တယ်ဆိုလို့ရှိရင်ဒီ B ဆိုတဲ့ဟာလေးကို right click ထောက်လိုက်ပြီးသွားလို့ရှိရင် delete ဆိုတဲ့ဥစ္စာလေးနဲ့ဖြတ်လို့ရတယ်ဒီတိုင်းပဲrow ဒါ column ကိုဖြတ်တာပေါ့နော် row ကိုဖြတ်မယ်ဆိုလို့ရှိရင်လည်းကျွန်တော် row ကို right click ထောက်မယ် delete ကိုနှိပ်မယ် right click ထောက်မယ် delete ကိုနှိပ်မယ်စာရှိတဲ့ပြင်ကျွန်တော်တို့ row တွေ column တွေကို update လုပ်လို့ရတယ်ဒီကျွန်တော်တို့လိုချင်တဲ့ row တွေကိုထပ်ပြီးတော့ထည့်လို့ရတယ်ပြန်ဖြတ်လို့ရတယ်ဒါတော့ကျွန်တော် row နဲ့ row တွေ column တွေနဲ့ပတ်သက်ပြီးတော့ inserting လုပ်တာနဲ့ deleting လုပ်တာကိုပဲ deleting လုပ်တဲ့အခြေခံလေးကိုကျွန်တော်သင်ကြားပေးတာပဲဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်ဆက်လက်ပြီးတော့ row တွေ height တွေနဲ့ row တွေ height တွေ row တွေ column တွေနဲ့ပတ်သက်ပြီးတော့เนาะအမြင့်တွေပြောင်းတာပေါ့เนาะ height ပြောင်းတဲ့ဥစ္စာကိုကျွန်တော်တစ်ချက်လောက် height တွေ width တွေချိန်တာကိုကျွန်တော်တစ်ချက်လောက်ပြောပြပါရစေကျွန်တော် row ရဲ့အကျယ်ကိုပြင်ဆင်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ဒီ row ပေါ့เนาะဒီ row ကျွန်တော်ဒီမှာဒီဘေးနားလေးမှာ height ဘယ်လောက်စသဖြင့်ကျွန်တော်တို့ဒါအကျယ်ပြန်ချဲ့လို့ရတယ်ပေါ့เนาะဒီ cosmetic ဆိုလို့ရှိရင်ကျွန်တော်နည်းနည်းလေးချဲ့လိုက်မယ်ပေါ့เนาะနှစ်ချက်နှိပ်လိုက်မယ်ဆိုရင်သူက fix size သတ်မှတ်သွားပါတော့ဒါအနည်းနဲ့မှတ်ထားပါကျွန်တော်ဒီ column မှာနှစ်ချက်နှိပ်မယ်ဆိုရင် fix size သတ်မှတ်တယ်လို့ row မှာနှစ်ချက်နှိပ်မယ်ဆိုရင်လည်း fix size သတ်မှတ်ပါတယ် column လည်းအဲ့တိုင်းပဲ column ဆိုလို့ရှိရင်ကျွန်တော်တို့ဒါ width ချိန်တယ်လို့ခေါ်တယ်ပေါ့နော်ဒီဟာဆိုလို့ရှိရင်ကျွန်တော် height ချိန်တယ်လို့ခေါ်တယ် row ကိုချိန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ height ချိန်တယ်လို့ခေါ်တယ်ဒီ column ကိုချိန်မယ်ဆိုလို့ရှိရင်ကျွန်တော် width ချိန်တယ်လို့ခေါ်တယ်ခင်ဗျကျွန်တော်အဲ့မှာအဲ့ဒီမြားလေးကိုဒီလိုပုံစံလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဖိပြီးတော့ဆွဲခြင်းအားဖြင့်လည်း row တွေ column တွေရဲ့အမြင့်တွေကိုကျွန်တော်ပြန်ပြီးတော့ချိန်ပြီးလို့ရပါတယ်ဒါတော့ row တွေ column တွေနဲ့ပတ်သက်ပြီးတော့ height နဲ့ width နဲ့ချိန်တာပဲဖြစ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်ဒီexcel မှာပေါ့နော်ဒီ different name ပေါ့နော်ဒီဟိုနာမည်ပြောင်းပြီးတော့ဘယ်လိုသိမ်းလဲဆိုတော့ကျွန်တော် file ကိုတစ်ချက်နှိပ်လိုက်ပါ file ကိုနှိပ်ပြီးတော့ save as နဲ့ကျွန်တော်ပြန်ပြီးတော့နာမည်တွေကိုပြောင်းပြီးတော့သိမ်းလို့ရတယ်ပေါ့နော် browse ကိုနှိပ်မယ်ဒါတော့ကျွန်တော်ပထမတော့ကျွန်တော်ဖွင့်ထားတဲ့ file ကတော့ ch1ex1 ပေါ့နော် chapter 1ရဲ့ exercise 1 file ဖြစ်ပါတယ်ကျွန်တော်ကတော့အခုဒီဟာကို my document နဲ့မှာပဲ chapter 2ဆိုရင် file နဲ့တင်လိုက်ပါ ch2 ဆိုပြီးတော့ file နဲ့တင်လိုက်ပါပေါ့နော်ခဏတော့အကုန်လုံးပဲလိုက်ပြီးတော့ file တင်ပေးကြပါပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီ chapter 2 file မှာကျွန်တော်တခြားသင်ခန်းစာတွေကျွန်တော်ဆက်ပြီးတော့သင်ကြားပေးသွားမယ်အတွက်ကြောင့်မလို့ဒီလိုမျိုးနေရာပြောင်းနာမည်ပြောင်းပြီးတင်တဲ့ဥစ္စာကိုအကုန်လုံးလိုက်လုပ်ပေးဖို့အတွက်ကျွန်တော်တိုက်တွန်းပါတယ်ခင်ဗျာဒီ save နဲ့တင်လိုက်ပေါ့နော်အဲဆိုလို့ရှိရင်တော့ကျွန်တော်အခုတင်ကျွန်တော်တို့ဟိုဟာခုန file က chapter 1 exercise 1 file ကပျောက်သွားပြီးတော့ကျွန်တော်တို့ chapter 2 file ဆိုပြီးဖြစ်သွားတယ်ခဏလောက်ပိတ်လိုက်တော့ပေါ့နော်โอเคအဲ့ဒါပြီးပါပြီဆိုလို့ရှိရင်ကျွန်တော်ခုနကျွန်တော်တင်ထားတဲ့လမ်းကြောင်းကိုကျွန်တော်တို့ပြန်ပြီးဖွင့်ပါမယ် my document နဲ့က chapter 2 file ပေါ့နော် chapter 2 file ကိုကျွန်တော်ဖွင့်လိုက်ပါโอเคအခုဆိုလို့ရှိရင်ကျွန်တော်ဒါမြင်နေရတော့ chapter 2 file ပဲဖြစ်ပါတယ်ကျွန်တော် chapter 2 file ကဒီကနေဒီကတော့ခဏလေးထားလိုက်ပါပေါ့နော်ကျွန်တော်တို့ဒီနားလောက်ပါပေါ့နော် E8 ဆိုတဲ့နေရာလေးမှာကျွန်တော်ထပ်ပြီးတော့သင်ခန်းစာလေးကျွန်တော်ထပ်ပြီးသင်ကြားပေးသွားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်ဒီပထမ E8 ဆိုတဲ့နေရာလေးမှာ January လို့ပြလိုက်ပါ JANU January ပေါ့နော်ကျွန်တော် January လို့ရိုက်လိုက်တယ် January ဆိုတော့ကျွန်တော်ဒီ
cell ကိုပွားမယ်ပေါ့ cell ပွားပြီးတော့ copy ကူးခြင်းပေါ့နော် cell ကို copy ကူးခြင်းလုပ်ဖို့အတွက်ဒီ generator ကမြားပုံစံလေးဖြစ်နေပါတယ်ဒီဘက်ထောက်ကလေးကိုတင်လိုက်ပါဒီလို plus ပုံစံလေးပေါ်သွားပြီဆိုလို့ရှိရင်ဒီနှစ်ခုထောက်ကလေးပေါ့နော်ဒီထောက်ကလေးကိုပေါ်သွားပြီဆိုလို့ရှိရင်ဖိပြီးတော့ဆွဲချလိုက်ပါအဲဆိုလို့ရှိရင် January February March April January လို့ပြောလိုက်တာနဲ့ဒီ exam မှာဆိုလို့ရှိရင်သူကသူ auto သတ်မှတ်ပြီးသားခင်ဗျဒီလိုမျိုးကျွန်တော်ဆွဲချလိုက်မယ်ဆိုလို့ရှိရင် December အထိဖြစ်သွားပါပြီအဲ့တိုင်းပဲကျွန်တော်တို့1လို့ရိုက်လိုက်မယ်အောက်မှာ2လို့ရိုက်လိုက်မယ်ပေါ့နော်အဲ့လိုရိုက်ပြီးတော့နှစ်ခုကို selection မှတ်လိုက်တယ်ပေါ့နော် selection မှတ်ပြီးတော့မှဒီမြားလေးနဲ့သွားမယ်ဆိုရင်3 4 5 6 7 8 9 10 11 12 search တစ်ဖြစ်သူက exam ကနေပြီးတော့သူကဆော့စာချင်းဟိုဖြစ်ထားတယ်ပေါ့နော်သူတို့မှာ auto bias စနစ်ပေါ့နော် exam မှာ auto bias system ဆိုလို့ရှိရင်အဲ့လိုမျိုးပဲသူတို့ကျွန်တော်တို့ကတစ်ခုဖိလိုက်တာနဲ့ဖိပြီးဆွဲလိုက်တာနဲ့သူကတခြားဟာတွေကိုကျွန်တော်ဘာလို့ချင်လဲဆိုတော့သူတို့ကသိပါတယ်ကြောင့်အဲ့လိုမျိုးကြီးပဲကျွန်တော်တို့ယူပေးပါပေါ့နော်ဒါကို cell တွေကိုcopy ကူ formula ကို copy ကူတာပေါ့နော်ဒါ formula တွေကို copy ကူခြင်းပဲဖြစ်ပါတယ် cell တွေကို copy ကူမယ် cell တွေကို copy ကူတဲ့အကြောင်းလေးပြောပြရမယ်ပေါ့နော်ကျွန်တော်ဥပမာပေါ့နော်ဒီ January မှာဆိုလို့ရှိရင် cosmetic လို့ရိုက်လိုက်ပေါ့နော် COS MESDIC cosmetic လို့ရိုက်လိုက်ပြီပေါ့နော် cosmetic လို့ရိုက်ပြီးတော့မှကျွန်တော်ဒီဟာကိုတွေ့ထိလိုက်လို့ရှိရင်ဒီဟာဆိုလို့ရှိရင်သူတို့ကဒီအဲ့လိုမျိုးပေါ့ cosmetic ဆိုတဲ့ file အကုန်လုံးမှာပေါ်ရတာပဲဖြစ်ပါတယ်Okay ဒါဒီလိုမျိုးကူးတာကိုကျွန်တော်တို့ formula တွေကို copy ကူးတယ်လို့ခေါ်တယ် formula တွေပွားတယ်ပေါ့နော် formula တွေကိုပွား formula တွေကိုပွားတယ် cell တွေကိုပွားတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဏ္ဍတွေကိုပွားမယ်ဆိုလို့ရှိရင်နော် number တွေကိုပွားမယ်ဆိုလို့ရှိရင်1နဲ့2နဲ့ရိုက်ပေးရပါတယ်1နဲ့2နဲ့အရင်ဆုံးရိုက်ပေးတယ်ပြီးတော့မှအဲ့လိုကို selection မှတ်ပြီးတော့မှဒီလိုပွားလိုက်လို့ရပါတယ်ပွားပါတယ်အကိနော်အဲ့လိုမရိုက်ဖြစ်နေကျွန်တော်တို့1တစ်ခုလေးရိုက်ထားတယ်ပေါ့နော်1တစ်ခုလေးရိုက်ထားရဆိုလို့ရှိရင်နော်နောက်ပိုင်းမှာဆိုရင်သူက1တွေပဲဖြစ်တယ်ဟုတ်ကဲ့ဘာလို့ဆို1 2ရိုက်တော့မှသူကနော်ကိုအောက်ကိုဆွဲချသွားတဲ့ဟာ3 4 5 6 7 8အဲ့လိုမျိုးစချင်ကို Excel ထဲမှာသူကတတ်မှတ်ထားပါတော့ system နဲ့တတ်မှတ်ထားပဲဖြစ်ပါတယ်အခုဆိုလို့ရှိရင်ဒါ software တွေကို copy ပွားတာနဲ့နာမည်ဟောပေါ့နော် formula တွေကို copy ပွားတဲ့ဥစ္စာကိုကျွန်တော်ရှင်းပြပေးတာပဲဖြစ်ပါတယ်ပြီးသွားလို့ရှိရင်ကျွန်တော်ဒီဆက်လက်ပြီးတော့ကျွန်တော် moving data ပေါ့နော် data တွေကိုဘယ်လိုမျိုးရွှေ့မလဲဆိုလို့ရှိရင်လွယ်ပါတယ်ကျွန်တော်ဒီ data ရွှေ့ရ copy ကူးမယ်ဆိုလို့ရှိရင်ကျွန်တော် Microsoft Word မှာဘယ်လိုမျိုးကျွန်တော်ပြောခဲ့လဲcontrol C နဲ့ copy ကူးလို့ရမယ်အဲ့တိုင်းပဲ control H ဆိုလို့ရှိရင်နေရာရွှေ့လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာလေးကိုနေရာရွှေ့မယ်ပေါ့ဒီနေရာလေးကနေမှတစ်ဆင့် E1 ဆိုတဲ့နေရာလေးကိုကျွန်တော်ပြန်ရွှေ့မယ်ပေါ့နော်ပြန်ရွှေ့မယ်ဆိုလို့ရှိရင်ကျွန်တော်နေရာရွှေ့တဲ့အတွက်ကြောင့်မလို့ control H ကိုနှိပ်လိုက်ပါနှိပ်ပြီးတော့ E1 မှာတစ်ချက်နှိပ်မယ် control V နဲ့နေရာရွှေ့လိုက်လို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ control C က copy ကူးတာ control H ကကြတော့နေရာရွှေ့တာ control V ကကြတော့ကျွန်တော်တို့ copy ကူးမယ်ဒီဟိုပါပေါ့နော်ဒီနေရာရွှေ့မယ်ဆိုတဲ့ဥစ္စာတွေကိုကျွန်တော်ပြန်ခေါ်ပြီးတော့သုံးတာ paste လုပ်တာပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီ shortcut ကလေးကတော့အကုန်လုံးလုံးဝမှတ်ထားမယ်အမြဲတမ်းမှတ်ထားမယ်သုံးနေကြဆိုတော့အမြဲတမ်းမှတ်ထားမယ် shortcut ကလေးပဲဖြစ်ပါတယ်အခုဆိုကျွန်တော်ဆက်လက်ပြီးတော့ exercise လေးကိုကျွန်တော်သွားမယ်နော်ဟုတ်ကဲ့အခုဆိုရှင်ကျွန်တော် exercise လေးကိုသွားမယ်ပေါ့နော်ကျွန်တော်ပထမဆုံး exercise လေးကိုမသွားခင်မှာဒီကျွန်တော်တို့ရိုက်ခဲ့တဲ့စာလေးကိုကျွန်တော်နဲ့ဒီ chapter 2ဆိုတဲ့ file ထဲမှာပဲကျွန်တော် save ပေးပါပေါ့နော်ဒီ save ဆိုတဲ့ button လေးကိုနှိပ်ပြီးတော့ save လိုက်လို့လည်းရတယ် window ဟို keyboard ကနေ shortcut key ဖြစ်တယ် control S ကိုနှိပ်ပြီးတော့လည်း save လို့ရပါတယ်အဲ့ဒါဆိုလို့ချင်းပြီးသွားပြီဆိုလို့ချင်းကျွန်တော်လည်းတူဟို control N ဆိုပြီးတော့စာရွက်တစ်ရွက်ခေါ်ပေးပါစာရွက်တစ်ခေါ်ပေးပါလို့ချင်းအဲ့ထဲမှာဆိုလို့ချင်းကျွန်တော်တို့ဒီ A1 မှာပေါ့နော်ဟုတ်ကဲ့ဒီ cell A1 မှာဆိုလို့ချင်းဒီ A1 မှာအဲ့လိုခဏပိတ်လိုက်ပေါ့နော်ချက်ပါတူတဲ့ file ကိုပိတ်လိုက်ပါဒီ A1 မှာကျွန်တော်ဟိုSaturday ဆိုပြီးရိုက်ပြီပေါ့နော်Sunday လို့ရိုက်ပေါ့နော် SUNDAY Sunday လို့ရိုက်မယ်ပြီးသွားလို့ရှိရင်အဲ့ဒါကို9ရက်စာဖြစ်တဲ့အတွက်ကြောင့်မလို့ Sunday Monday Tuesday 9ရက်စာအစရှိတဲ့ဖြစ်လိုလေးရိုက်ပေးပါပြီးသွားလို့ရှိရင် A1 ဒီဥစ္စာတွေအားလုံးကို selection ဖတ်ပြီးတော့ခုနလိုမျိုးနေရာမရွှေ့ဘူး control C နဲ့ copy ကူးမယ်ဒီမှာ copy ကူးမလဲဆိုလို့ရှိရင် F1 မှာ copy ကူးပေးပါโอเคဒါကတော့ဒီလောက်ပါပဲအဲ့ဥစ္စာလေးကို exercise လုပ်ပြီးသွားလို့ရှိရင်ကျွန်တော်ကိုခုနတွေကအဲ့ my document တွေမှာပဲကျွန်တော်တို့ save မယ်ပေါ့နော် save ထဲမှာchapter 2ရဲ့ exercise ပေါ့နော် CH2 EH ဆိုပြီးတော့ကျွန်တော်ရိုက်ပြီးတော့ဒီ my document တွေမှာ save ပေးပါပေါ့နော်နောက်ထပ်ကြားလို့ရှိရင်ကျွန်တော်ဒီ Saturday Sunday နဲ့ပတ်သက်ပြီးတော့ဒီ exercise နဲ့ပတ်သက်ပြီးတော့နောက်ထပ်ကျွန်တော်သင်ခန်းစာရေးဆက်သင်ကြားပေးမှာပဲဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်လည်းဒီအားလုံးဒီသင်ခန်းစာလေးကိုလိုက်ပြီးတော့လေ့ကျင့်ပေးကြဖို့အတွက်
အားလုံးတိုက်တွန်းပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့ကတော့ chapter 2အတွက်သင်ခန်းစာတော့ဒီလောက်ပါပဲအားလုံးပဲလေ့ကျင့်ပြီးတော့ဒီအခြေခံလေးအားလုံးသိကြမယ်လို့ကျွန်တော်မျှော်လင့်မိပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ